မင်္ဂလာပါရှင်။MCA သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကကြိုဆိုပါရစေ။ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကထိတ်တန့်ရောက်သတင်းတွေကိုထုတ်လုပ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့နှောင်းဆက်ကိုကုနဲ့ဆိုတော့ 24ချိန်ထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသီးသီးမှဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေမှာဆိုရင်တော့ ပင်ဂါလီမွတ်စလင်အရေးနဲ့ပတ်သက်လို့မြန်မာနိုင်ငံကိုအာဆီယံခေါင်းဆောင်တွေကဝေဖန်ပြစ်တင်မှုမလုပ်ခဲ့တဲ့အကြောင်း သတင်းတွေအတူခြားထူးကြတဲ့ကမ္ဘာသတင်းတွေကထိတ်တန့်ကိုရောက်ရှိနေတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အာဆီယံဆက်စစ်လေ့လာရေးအဖွဲ့ကရခိုင်ပြည်နယ်အရေးကိစ္စဖြေရှင်းရေးအပေါ်လက်တွေ့ကြပြီးအပြုသဘောနဲ့ချဉ်းကပ်ဆောင်ရွက်တဲ့အတွက်အာဆီယံအတွင်းမှုချုပ်နဲ့တဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုအတွင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေ
ထိုင်းနိုင်ငံဘန်ကောက်မြို့မှာဆိုတော့23နှစ်ရက်နဲ့ဆိုတော့24သုံးရက်နေအတွင်းကျင်းပခဲ့တဲ့30လေးကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးမှာနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ကပြောကြားခဲ့တာပါ။ရခိုင်ပြည်နယ်အရေးကိစ္စဟာတိမ်မွေးရှုပ်ထွေးကြောင့်နေရွှန်းခွာသူတွေပြန်လည်လက်ခံရေးလုပ်ငန်းစဉ်အတွက်ပြင်ဆင်ဆောင်ရွက်ရမယ်လုပ်ငန်းပမာဏများစွာကြီးမားတဲ့အတွက်အာဆီယံကတွန်းမြစ်ကူ
ပနာမဆန်းစစ်လေ့လာရေးအဖွဲ့ရဲ့အကြံပြုချက်တွေကိုအကောင့်ထဲပေါ်ရမှာအချိန်စရာသတ်မှတ်ရေးကိုထည့်သွင်းစဉ်းစားဖို့အရေးကြီးကြောင်းအာဆီယံခေါင်းဆောင်တွေကဆွေးနွေးခဲ့ကြပါတယ်ရှင် ထိုင်းနိုင်ငံဘန်ကောက်မြို့မှာဂျပန်ကရတဲ့36လေးကျင်းမြောက်အာဆီယံထိပ်သီးအစည်းအဝေးမှာဘင်္ဂါလီမွတ်စလင်အရေးနဲ့ပတ်သက်လို့မြန်မာနိုင်ငံကိုအာဆီယံခေါင်းဆောင်တွေဝေဖန်ပြစ်တင်မှုမလုပ်ခဲ့ကြပါဘူး။လူ့အခွင့်အရေးလှုပ်ရှားသူတွေနဲ့အဖွဲ့အစည်းတွေကဘင်္ဂါလီမွတ်စလင်အရေးမှာမြန်မာနိုင်ငံကိုဖိအားပေးဖို့ဘင်္ဂါလီမွတ်စလင်တွေအပေါ်သဘောထားကိုပြန်လည်တုံ့သက်ဖို့ထိပ်သီးအစည
ပြည်သူ့ကျန်းမာရေးအတွက်ဇွန်လ23ရက်နေ့ထိပ်သီးအစည်းအဝေးပဲအပြီးထုတ်ပြန်ကြမှာတော့ဘင်္ဂါလီအကြပ်အတဲကိုမြန်မာအစိုးရကစုံစမ်းစစ်ဆေးဖို့နှုတ်ခွေချောဖောင်းမှုဆွဆွဲချက်တွေပေါ်လွတ်လပ်ပြီးဗမာလိုက်တဲ့စုံစမ်းစစ်ဆေးမှုကနေတာဝန်ခံမှုရှိစေဖို့တောင်းဆိုထားပါတယ် မလေးရှားနိုင်ငံသားရေးဝင်ကြီးစိုင်ဖူတင်အဗ်ဒူလာကဘင်္ဂါလီမွတ်စလင်တွေအပေါ်နှိမ့်ကုပ်မှုကိုတရားစီရင်ရေးဇွန်လ22ရက်နေ့ကတောင်းဆိုမှုကိုထုတ်ပြန်ကြမှာတုံ့ပြန်ထားခြင်းမရှိပါဘူးရှင် ဘင်္ဂါလီမွတ်စလင်တွေအကြောင်းဝါရင်တရင်တောင်ရှာဟီဒါတူလာခါနိုဗာရိုက်ကူထားတဲ့ပြည်ပြင်းမြေရှိရုပ်သံမှတ်တမ်းထွက်ရှိလာပါတယ်ဒီရုပ်သံမှတ်တမ်းဟာရခိုင်ပြည်နယ်မှာ ဘင်္ဂါလီမွတ်စလင်တွေနဲ့ပတ်သက်လို့ပြည်ပခါရီတွင်းမြင့်လာရခြင်းအကြောင်းရင်းကိုရှာဖွေထားခြင်းပဲဖြစ်ပါတယ်ရုပ်သံမှတ်တမ်းမှာစစ်ထောက်လမ်းရေးအခြေခံဟောင်းဦးခင်ညွန်မြန်မာအစိုးရအရာရှိဟောင်းတွေအမျိုးသားရေးဝါဒီဖုန်ကြီးတွေကိုတွေ့ဆုံမေးမြန်းချက်တွေလည်းပါဝင်ပါတယ်ဒါကြောင့်တူလာခါနိုဗာဟာရခိုင်ပြည်နယ်အရေးကိုနှစ်ထောင်ဆယ့်နှစ်ခုနှစ်မှာစတင်သတိထားမိပြီးစောင့်ကြည့်လေ
ဒီနေ့ကတော့ဒီနေ့ပတ်သက်လို့ပိုနားလည်စေနိုင်မှုမျှော်လင့်ကြောင်းနဲ့အိဇာလယုတ်တမတ်တန်ဟာကမ္ဘာပေါ်ရှိလူနည်းစုတွေရဲ့ပြပခအတွေ့အကြုံတွေကိုပြပြနိုင်မှာဖြစ်ကြောင်းတူလာခနိုဖာကပြောပါရရှင်။ ပြောနိုင်ငံကဥဆောင်ပြီးလာအိုမြန်မာနဲ့ထိုင်းလုံခြုံရေးတပ်ဖွဲ့ဝင်တွေပါဝင်တဲ့73ကြိမ်မြောက်မဲခေါင်မြစ်အတွင်ပူရဲကင်းလက်မှုကိုယူနန်ပြည်နယ်စစ်ဆောင်ပဏာရှိကိုရန်လင်စိတ်ကမ္မအဆုံးသတ်လိုက်ပြီးပဲဖြစ်ပါတယ်။83ကြိမ်မြောက်မဲခေါင်မြစ်အတွင်ပူရဲကင်းလက်မှုမှာနိုင်ငံ၄နိုင်ငံကလုံခြုံရေးတပ်ဖွဲ့ဝင် 209ခွနဲ့ကီလိုမီတာအထိကင်းလှည့်ခဲ့ပြီးဇွန်လ26ရက်နေ့မှာကြာရောက်မဲ့နိုင်ငံတကာမွေးစေဝါထိန်းချုပ်ရေးနေ့မတိုင်ခင်ကင်းလှည့်မှုကိုအဆုံးသတ်လိုက်တာပါ။2011ခုနှစ်အောက်တိုဘာလတုန်းက
မြောက်ခေါင်မြေထိုင်းပြည်ပိုင်နက်ထဲမှာကုန်တင်သင်္ဘောနှစ်စီးပြန်ပြီးဆွဲခံခဲ့ရပြီးတရုတ်သင်္ဘောသားစစ်တုံးကိုအသက်ခံရပြီးနောက်မြောက်ခေါင်မြေအတွင်းလေးနိုင်ငံပူးတွဲကင်းလှည့်တာကိုစတင်လုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်ရှင် မြော်ရီမြို့ရွှေကုတ်ကိုအေရိယာမှာပေါ်ဆောင်မဲ့စီမံကိန်းကြီးဟာမင်းနချင်းဆိုင်ထိုင်းနိုင်ငံတောက်ခရိုင်မှာရှိတဲ့မဲဆောက်မြို့ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုချိန်ဆမဲ့အလားအလာရှိနေကြောင်းဘန်ကောက်ပို့စ်သတင်းစာကသုံးသပ်လိုက်ပါတယ်။တမရော်နဲ့ငင်းငယ်ယူပြီးနေကြောင်းဆောင်တဲ့ BGF ဖွဲ့ထားတဲ့စောချစ်သူကရွှေကုတ်ကိုအေရိယာကိုထိန်းချုပ်ထားပါတယ်။ မဲဆောက်မြို့ကနေ20ကီလိုမီတာဝေးတဲ့ရွှေကုတ်ကိုရှိ2010အေကာပေါ်မှာတရုတ်ကုမ္ပဏီဖြစ်တဲ့ကြည်လင်ရတိုင်းနိုင်ငံတကာဥပိုင်အဖွဲ့ကအမေရိကန်ဒေါ်လာ15ဘီလီယံယင်းနှုန်းနှံပြီးနေအဆောက်အအုံနေစီးပွားရေးလုပ်ငန်းတွေစူပါမားကတ်တွေစက်မှုလုပ်ငန်းတွေကာစီနိုလောင်းကစားရုံတွေအကောင့်ထဲပေါ်မှာပဲဖြစ်ပါတယ်။ကုတ်ကိုချိုင်းနာတောင်းကို2019ခုနှစ်မှာအပိတပ်ဖို့မျှော်လင့်ထားပါတယ်။ထိုင်
ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြံပေးချက်ကတော့ဒီနေ့ကျွန်တော်တို့ရဲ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 ့ဒီနေ့ကျွန်တော်တို့
င်းပါတယ်2019အာဆီယံဖူဆယ်ကလပ်ပြိုင်ပွဲမှာတတိယနေရာလူပွဲနဲ့ဘောလူပွဲကိုဇွန်လ23ရက်နေ့ကကျင်းပခဲ့ပါတယ်မြန်မာကလပ် MIU အသင်းကကမ္ဘောဒီးယားကလပ်ဒေါင်းထောင်းအသင်းကို6-5နဲ့အနိုင်ရရှိခဲ့ပါတယ်ဘောလုံးပွဲမှာထိုင်းကလပ်ချောင်ပူရီအသင်းက BNN ကလပ်ဆန္နာတက်အသင်းကို6-9နဲ့အနိုင်ရရှိခဲ့ပါတယ်။ MIU အသင်းဟာဝင်ရောက်ရှင်ပြိုင်နဲ့2015ခုနှစ်2016ခုနှစ်2018ခုနှစ်နဲ့အခုနှစ်၄ချိန်စလုံးမှာတတိယဆုရရှိခဲ့ပါတယ်ရှင်။ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာပဲဖြစ်ပါတယ်။ဒီစီစမဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကထိတ်တန့်ရောက်သတင်းတွေကိုထုတ်နှုတ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။ထို့လိုမီ MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်ဆာမင်နာပေါ်မှာဆိုရင်တော့ MCN TV News အမည်နဲ့ကြည့်ရှုနိုင်ကြမှာဖြစ်သလို YouTube Video ကွန်ရက်ပေါ်မှာလည်း MCN TV News Channel အမည်နဲ့ရှာဖွေကြည့်ရှုနိုင်ကြမှာပဲဖြစ်ပါတယ်။အမျိုးသားပိုင်း MCN သတင်းဌာနရဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။ကျွန်မကတော့ရှင့်မြတ်ပါရှင်။